นุ่มๆเจ้าปริตัมยาอารมณ์แม่งลาวะครับเนี่ยนุ่มๆเจ้ามองเห็นซีซั่นนี้เปล่าปริตัมยาด้วยเสียงวิ่งสาวกองเนี่ยนุ่มๆเจ้าวังอ่ะแต่ถึงขนาดเนี้ยกูที่นี่ท้าวจันทร์นี่มาซีซั่นที่สามไปกูจะน้อยลากันไปครับเนี่ยปริตัมยาด้วยเสียงวิ่งสาวกองเนี่ยจะวิ่งอะไรกูคือเวทีสับปีกูจะน้อยลากันไปครับเนี่ยจะน้อยดูสิ่งนี้ไปบ้างไหมครับ ในมิติของการเงินซีซีอาร์ดีบีโอเดนส์จะพิจารณาเมื่อเจ้าหน้าที่การรอสายสื่อมาช่วยทีมเหยื่อเหตุเป็นเดียวรายได้จากตัวเล่นทวีปองค์ใหญ่กูเกเรตัดดิชีนลาวมลายุชินสกาดีใช้กู้เงินมุ่งเงินเว้นแต่ผมอีกสองหัวใจกูเกเรเช็คจานในตัวใหญ่กูเข้มหุ่นโฟโต้เมกินแต่ผมแค่สู้ผมลากเอาไว้ใหญ่กูเกเรจะทีมเมกซ์เซนต์ตัวโฟโต้เมกินใหญ่กูเงินมุ่งเว้นที่รูปบอลลูนนี่เลยสุดแรงขนาดมีอาวุธที่มาส่งในส่วนในเดนส์จะพิจารณาเว็บเฉพาะเลยครับ นี่เป็นอาจจะประเด็นเดียวด้วยคือพัฒนาโซนนี้เนี่ยเต็มสับปีจนาการอ๋อประเด็นเดียวเช็ดเดียวสายเสียมาช่วยที่นี่เนี่ยประเด็นเจ้าหน้าที่เว็บเฉพาะเลยครับเนี่ยที่เข้ามาสู่ชิ้นพัฒนาโซนเฮดอินเดียวด้วยคือนี่เนี่ยเต็มสับปีจมาร์เรสายเสียมาช่วยที่นี่อาสู่ชิ้นอ๋อคุ้มสุดเองแต่ยุ่งเสียแต่ยุ่งสองเราก็เลยก็สัตย์เหงื่อยาลากันอยู่เว็บเฉพาะเลยที่เหงื่อยาลากันเลยใช่ไหมเว็บตัวเจริญเวทูเนี่ยดูใช้คุณนี่เนี่ยดีสักการ์เนี่
ပဲဖြစ်ပါတယ်ခင်ဗျဒီတော့ hit interview နေနဲ့သူမှဘာတွေပြောထားသလဲဆိုတာပရိသတ်တွေကျွန်တော်နဲ့အတူနားဆင်ကြည့်လိုက်ရအောင်လားခင်ဗျကိုလက်ရှိရိုက်ကူးနေကကြတော့ရွှေခေါင်းဖောင်နေနဲ့ဒုတိယကပေါ့နော်ဒုတိယကအာ finite production ကထုတ်လုပ်ပြီးတော့ director ဦးသိန်းရဲ့ finite ရိုက်ကူးတဲ့ကပါဇလန်းနာမည်ကချစ်သူအလူရှိသည်ဆိုတဲ့ကလေးပါအာဇလန်းဆညွှန်ကတော့ရွှေပါအာပါဝင်တဲ့တေးဖောင်နေကကိုရဲအောင်ပြီးတော့ကိုဖီရဲထက်နောက်ပြီးတော့ကိုကောင်ဆက်သူနောက်ပြီးတော့ရွှေရေးပါဒုတိယကောင်မှာတော့ပထမကားထက်ပိုကောင်းအောင်ရွှေရအားနည်းချက်ကလေးတွေကိုပြုပြင်ထားပါတယ်။ဒါပေမဲ့ရွှေဝိုင်းသီယိုဖောင်တူမဟုတ်သေးတဲ့အတွက်ကြောင့်မလို့အားနည်းချက်တွေရှိကောင်းရှိအောင်မှာပါခွင့်လွှတ်ပြီးတော့အားပေးစီခြင်းပါတယ်။ဒီဖလန်းကရွှေကိုယ်တိုင်ရေးတဲ့ဇညွန်ဖို့ပေမဲ့အဖတော့ရွှေရိုက်ဖို့အတွက်ကိုရည်ရွယ်ပြီးတော့ဖက်ကိုတည့်ထားတာမဟုတ်ပါနော်။ရွှေဇညွန်တစ်ခုအနေနဲ့ပဲရေးထားကြည့်တယ်။နောက်တော့ဦးသိဟန်ကဖလန်းတောင်းတဲ့အခါကျတော့ဒီဆလညွှန်လေးကိုပြပြကြည့်တဲ့အခါကျတော့သဘောကျတယ်ဆိုပြီးတော့ဦးသိဟန်နဲ့ဒီဖက်ကိုရွှေနဲ့ရိုက်ဖြစ်ဖို့ဖြစ်သွားတယ်။အဲဒရိုက်တာကသူ့လူချင်းတဲ့အပိုင်းလေးတွေထပ်မံဖြည့်ဖို့ပြီးတော့ဒရိုက်တာလူချင်းတဲ့အပိုင်းလေးအတိုင်းပြန်ပြုပြင်ပြောင်းလဲလိုက်တဲ့အခါကျတော့ဒီဆလန်ဖြစ်ပေါ်လာတာပါ။ရပရိသတ်တွေတော့အခုနောက်ထပ် shooting making ကိုထပ်ပြီးတင်ဆက်ပေးကြပါမယ်။ကျွန်တော်ကိုရာကနေပြီးတော့ခေါ်ဆောင်ပြီးတင်ဆက်ပေးကြတာပါ။ဒီမှာတော့နည်းနည်းလေးပြောပြချင်ပါတယ်။ဒါကတော့ driver ကြော်စောလေးအတွေးပုံရိပ်ရိုက်ကူးခဲ့တဲ့တတိရှိရင်လောင်းမလားဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးရိုက်ကူးနေမှု shooting ကိုပရိသတ်များကိုခေါ်ဆောင်သွားကြတာပဲဖြစ်ပါတယ်။ဘယ်သူတွေနဲ့ရိုက်နေသလဲ။ဘာအကြောင်းအရာကိုအဓိကထားပြီးရိုက်ကူးနေသလဲ။ driver ကြော်စောလေးအတွေးပုံရိပ်ကအများနဲ့ပရိသတ်တွေအတွက်စူးစမ်းပြီးတော့စမ်းသစ်တဲ့idea ကောင်းများစွာနဲ့ရိုက်ကူးဖန်တီးနေရတယ်။ဒါ director ဖြစ်တဲ့အတွက်ဘယ်လိုမျိုးဇာတ်ကားမျိုးကိုဖန်တီးရိုက်ကူးနေမလဲဆိုတော့ပရိသတ်များကိုကျွန်တော်ကနေရိုက်ကွင်းပေါ်ရောက်တင်ဆက်ပေးချင်တာပဲဖြစ်ပါတယ်။ like ကြအောင်ခင်ဗျာ။ living nature ပရိသတ်များတို့အခုဆိုရင်တော့ shooting maker ကနေတင်ဆက်ပေးချင်တာဖြစ်တဲ့အတွက်ကျွန်တော်ကနေပြီးတော့ shooting တစ်ခုရှိရစီကိုခေါ်ဆောင်လာခဲ့တာပဲဖြစ်ပါတယ်။ဒီနေ့မှာဆိုလို့ရှိရင်တော့ director ကြော်စောလင်းအတွေးပုံရိုက်ကူးနေတဲ့ဇလန်းတစ်ခုရဲ့ပုံရိပ်တွေကိုပရိသတ်များမြင်တွေ့ရမှာပါ။ဒီမှာဆိုလို့ရှိရင်တော့ပေါဝင်ကြတဲ့အဓိကတရုတ်ဆောင်များအနေနဲ့တရုတ်ဆောင်ပြည်တီဦးမင်းမော်ကောနောက်ပြီးတော့မိုးဆက်ဝိုင်တို့ကနေပြီးတော့အဓိကပေါဝင်တရုတ်ဆောင်တဲ့ဇက်ကားကိုရိုက်ကူးနေတာပဲဖြစ်ပါတယ်။ဒီရုပ်ရှင်ဇက်ကားရဲ့နာမည်အရဆိုလို့ရှိရင်တတိရှိရင်လောင်းမလားလို့နာမည်ပေးထားပါတယ်ခင်ဗျ။ဒီတော့ဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့ဇလန်းဇက်ခွက်တွေကိုရိုက်ကူးပုံခေါ်နေလဲဆိုတော့ပရိသတ်များအခုပဲကြည့်ရှုပေးကြပါအောင်ခင်ဗျ။အဲကျွန်တော်တို့တငယ်ချင်းတွေอ่ะဗောနော်ပြည်ဒီကုနဲ့ကျွန်တော်เนี่ยအဲအမြဲတမ်းတယောက်နဲ့တယောက်ဟိုလောင်းစားလုပ်နေကြတဲ့တငယ်ချင်းတွေอ่ะဗောအပြိုင်ဆိုင်ဟိုအမြဲတမ်းလောင်းကြီးစားကြီးလုပ်နေကြတာအဲ့ character ပဲဟာ
ပြန်စင်းကိုယ်တိုင်ကတတိရှင်လောင်းမလားတဲ့အဲဒါကကြော်စော်လင်းတွေ့ပုံရေပေါ့နော်မင်းသားတွေကမျက်မှောက်ကိုရင်ကျွန်တော်ရဲ့နော်မင်းသမီးကမိုးဆက်ဝိုင်းပေါ့နော်ကျွန်တော်ဟာပေါ့တကယ်ချင်းနှစ်ယောက်ကအလောင်းစားကိုအရင်ဝါသနာပါကြလေအဲလောင်းစားတာမဟုတ်ကျွန်တော်လည်းအလောင်းဘာသူနိုင်မလဲဆိုလောင်းကြတာပေါ့နော်ဆိုတော့အဲဒါတကားလုံးမို့သူနဲ့ကိုယ်နဲ့အပြိုင်လဲသူနိုင်မခံအရှုပ်မပြီးလောင်းက
ชื่อชื่อปอกไปตะบองไม่ปอนเนาะอโกก็นี่ป้ายใช่เอ้ยเดี๋ยวไม่ทันช่องนะอ๋องาเมียนรู้หรอครับพี่เมียงูพี่ชอบไปในเกษตรเยอะเลยเว้ยเมงคลีเดียวเสียเนี่ยอยู่ตาโหช้าพูด้วยกูงาพันนี่ได้กวนอ่ะอ่ําแม่กวัดติเว้ยนี่กวนหูไปแล้วครับครับมาด้วยนะเป็นปูดิเสร็จเลยแค่ล่ะมันก็ไม่มีเดียวเนี่ยนาวเอ้ยเราเนี่ยอันนี้ต้องยอดอีกสงเสร็จหรอเนี่ยติจริงกูอ่ะจี้มาวะเนี่ยตีเลยไม่ติดอ่ะเดี๋ยวซ้าดิเนาะอีรู